အဲ့တော့ကျွန်တော်တို့တွေအဲဗားလေးကြံသေးတဲ့ချက်ကြည့်အောင်ကျွန်တော်တို့ post create လုပ်တာပြီးသွားပြီဖြစ်တဲ့အတွက်post အဲ့ဒီ create လုပ်ထားတဲ့ post တွေကိုပြန်ချပေးလို့ရအောင်နော်โอเคပြန်ချပေးမယ်ဆိုတော့ကျွန်တော်က post တွေဓာတ်တွေကိုနည်းနည်းအတိတ်ပဲရှိတာလေးနည်းနည်းချက်ကြည့်အောင်အဲ့တော့ post တွေကနည်းမဲအဲဒီမှာတစ်ချက်သွားကြည့်လိုက် post တွေက ဆန်ထားတဲ့ destination ဆန်ထားတဲ့ data တွေဖြစ်နေတာပေါ့เนาะအဲ့တော့ကျွန်တော်အဲ့တော့ပြန်ပြီးတော့ဒီ truncation လုပ်လိုက်မယ်။ဒါပေမဲ့ပြန်ဖြတ်လိုက်မယ်။ပြီးတော့ media တွေကိုလည်းကျွန်တော်သွားပြီးတော့ truncation လုပ်လိုက်မယ်။โอเคဒီမှာ news ออกก่อนอ่า news ออกก่อนပို့ပါဒီမှာအားကစားတဲ့နေနဲ့ပတ်သက်ပြီးတစ်ခုလုပ်လိုက်မယ်เนาะโอเคအဲ့တော့ ဒီမဲ့ title လေးကျွန်တော် copy ကိုလိုက်မယ်title လေးကိုကျွန်တော်ရဲ့ post banner ကိုသွားထည့်မယ်အဲ့တော့ဒီလိုမျိုးရွှေ့ထားလိုက်မယ်ကိုရတာအဆင်ပြေအောင်လို့အဲ့တော့အဲ့တော့ title မှာကျွန်တော်ကဒီဓာတ်လေးကိုကျွန်တော် copy ကိုလိုက်မယ်အောက်ကပြီးအောက်က description ဒီစကရှင်ဒီစကရှင် အာကစားတင်ဖြစ်တဲ့အတွက်အာကစားဟိုအောင်တစ်ချက်သွားကြည့်လိုက်အာကစားက ID နံပါတ်2အဲ့လိုမျိုးID နံပါတ်2လေးကျွန်တော်သွားထည့်မယ်โอเคโอเคဓာတ်ပုံဝင်ကြတော့ကျွန်တော်ကဓာတ်ပုံကိုအဲရှုပ်ပါကျွန်တော်ဓာတ်ပုံကိုဒီရရင်စကရင်ရှော့ပဲရိုက်လိုက်တော့မယ်မစေးမလို့ဟုတ်ပြီနော်အဲ့တော့ဓာတ်ပုံကိုကျွန်တော်ဒီမှာဒီကောင်ကိုဖြတ်လိုက်မယ်ဓာတ်ပုံကိုကျွန်တော်ပြန်ချွိုက်လိုက် โอเคတက်စတော့ပေါ်မှာဒီဓာတ်ပုံကိုကျွန်တော်ချွိုင်းလိုက်မယ်ပြီးကျွန်တော်ဒီမှာဆမ်လုပ်လိုက်မယ်အဲဒါဆိုအောင်မြင်သွားရအောင်မြင်သွားရကျွန်တော်ဒေတာဘေးမှာတစ်ချက်သွားကြည့်ဒါပေမဲ့မီဒီယာမှာလည်းမီဒီယာမှာလည်းဒေတာဝင်လာပြီးပို့စ်မှာလည်းဒေတာတွေလိုဝင်လာပြီเนาะကျွန်တော်လောင်းတက်စလုပ်ထားတာဒီလိုမျိုးဖြစ်သွားပြီโอเคနောက်ဆိုရင်ကျွန်တော်တို့ကတင်ကိုကျွန်တော်တို့ကဒါကောင်းဆိုရင်တင်ရတင
โอเคในนี้นักคู่เราเท่าไหร่มั้ยเนาะในนี้เฉยๆล่ะนักคู่เราเท่าไหร่โอเคนักคู่เราเท่าไหร่ไม่เอามา description ชื่อถ้าปกนี้มาขุดมาไหนมั้ยถ้าปกนี้มาปาเต็มเลยสุดแล้วจริงๆแล้วทุกวงนี้ได้ปกนี้เท่าไหร่โอเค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 ดีบองนี้เตรียมอะไรไหมแซมเอาไว้เนาะอาจจะยากไปโพสต์นักคุณเราพิชิตตัวพิเศษด้วยในนี้ลิสต์คนดังลีเดอร์เซนบีวิโลยูซาร์เลยไอ้เราจะมาดูดิโพสต์ลิสต์ API ซาบีเยี่ยงไอ้เราจะมาดูตัวบี API มาจะมาดูซาบีอ๋อเราสูบีอ๋อเราขั้นมาตั้งในตัวอะไรไหมโพสต์ลิสต์ API พิเศษด้วยขั้นมาตั้งในตัวอะไรไหมโพสต์เอาไว้เนาะที่อโปว่ากองเนี่ยอโปว่ากองเนี่ยเราเนี่ยไม่ได้ดูนี่นะขอว่าเนี่ยมันจะกว่าเนาะอันนี้มีกระซาร์ทาร์ล่ะเข้าไปเนาะ post controller class ตัวเดียว index list ไปพิจารณาด้วย index ลงไปยี่ได้ไหมเอาไปเนาะอาเซียนจะนั่งรู้ตัวไปอยู่ post controller เอาแต่เช่าตัวอย่าง post controller ไปมาเลยดีมั้ยโอเคแล้ว creation ไปส่วนจะนั่งรู้ที่มาพอมาตัวไปอยู่ double functionfashion okay ตะคูละชื่อเนาะจนเราอ่ะคู่อ่ะ index ကိုအပေါ်မှာရေးရအောင်เนาะရေးတယ်ဆိုတော့မဖြစ်မနေရေးရမှာမဟုတ်ရေးခြင်းတဲ့တဲ့နေရာမှာရေးလို့ရတယ်ဒါကျွန်တော်ကတော့နည်းနည်းလေးကျွန်တော်မှာဟိုလေးရှိတယ်ကျွန်တော်ရေးတဲ့ရေးနည်း style ရှိတာဗောနော်ကျွန်တော် CSS လေးရေးတယ်ဆိုရင်လည်း assign line လေးတေချာရေးတယ် route နေရာထားတာဆိုကျွန်တော် assign line ထားတဲ့အချင်းရှိတယ်เนาะအဲ့ဒါမှာကျွန်တော်ကုတ်ပြန်ကြည့်ရင်ကျွန်တော်လောကရှင်းနေအောင်ကျွန်တော်ဒီခါလေးလောက်တာလေးเนาะအဲ့တော့ CRUD ရေးတယ်ဆိုရင်လည်းသူ့ရဲ့ဒီ list page ရှိမယ် create CRUD ဆိုတဲ့အတိုင်းပဲကျွန်တော် create ဒီ edit ဒီ edit ဒီအကုန်လုံးကအဆင့်လိုက်အတိုင်းပဲအတိုင်းပဲတော့ပါလိမ့်နော်
okay အဲ့တော့ဒီမှာ index ရှိမယ် index မှာကျွန်တော်က request ကိုဖန်ထားလိုက်မယ်เนาะအဲ့ request ဖန်ထားတာဘာလုပ်လဲဆိုတော့ filter တွေပါလို့ရင် request ကပြန်ယူရမှာဆိုတော့တခါလေဖန်ထားလိုက်တာအခုလောလောဆယ် post တွေအားလုံးကိုထုတ်မယ်အခုကျွန်တော်တို့လုပ်မှာက new feed ပုံစံမျိုးလုပ်မှာဟုတ်တယ်မလားအဲ့ new feed wall ကကိုရဲ့ post တခုတည်းပဲမဟုတ်ဘူးဘယ်သူတင်တင်မောင်းမောင်းတင်တင်အောင်းအောင်တင်တင်ဆုဆုတင်တင်အဲ့ဒီ post တွေအကုန်လုံးထုတ်ပြမှာအဲ့တော့ data feed တွေမှာရှိနေတဲ့ post တွေမှန်တယ်များအားလုံးကိုထုတ်မယ်ဆိုတဲ့သဘောဟုတ်ပြီနော်တော့ထုတ်မယ်အဲ့တော့ post တွေပဲရရင်သွားပြီးတော့အဲ order by desc ရောင်းမြန်စီလိုက်မယ်နောက်ဆုံး post ကိုအပေါ်ဆုံးရောက်ချင်တာအဲ create နဲ့ပဲဆင်လိုက်မယ်နော် create နဲ့ဆင်လိုက်မယ်အဲ pgindt banginate 10 banginate ကို10 post လို့လိုက်မယ်တော့မင်း post တွေ1000ရှိ1000လုံးထွက်ကြသွားလို့မဖြစ်ဘူးဟုတ်ပြီနော်okay အဲ့ဆိုရင်အဲ့ post တွေအားလုံးကို return ဆိုပြီးတော့ဘာလုပ်မလဲကျွန်တော်ခုနကပြောသလိုပဲ post plus result တခုတည်းစောက်ဖို့လိုတယ် okay အဲ့ post result တည်းစောက်ထားတော့မှကျွန်တော်ကဒီမှာလာပြီးတော့ post result ကိုတွားပြီးတော့တုံးလို့ရပါစီဝင်လိုက် collection အပေါ်ကထွက်လာတဲ့ post စီမယ်အကောင်ကျွန်တော်ကဒီလိုမျိုးလေးပြန်ချပြီးတော့အဲ့တော့အဲ့ဒီ post response ထဲမှာကျွန်တော်ချမယ်format ကိုကျွန်တော်ပြင်မယ်ဟုတ်ပြီနော်အဲအသွာလာတွေ file structure သွာလာတွေကိုကျွန်တော်မြန်မြန်လေးပြောနေအကြောင်းရှိရယ်เนาะဒါဆိုတော့ကျွန်တော်ဒါ basic ရပြီးသားလို့ပဲကြည့်မယ်လို့ထင်တယ်ထင်တော့အဲ့တော့ကျွန်တော်အရင်ကြီးနေ့မပြောခြင်းဘူးနော်အမြန်မြန်လေးပြောပြီးနော်နောက်မှကျွန်တော်လည်းပြောတာကြားလို့เนาะအဲ့တော့ကျွန်တော်ချမဲ့ဟာက title ရှိမယ် description title ရှိဟုတ်ပြီနော်ပြီးပြီဆိုရင်ကျွန်တော်က description ရှိမယ်အဲ့တော့ဒီနေရာမှာတခုရှိရဲကျွန်တော်တို့ချပေးမယ် API က post list ရှိမယ် post detail ရှိမယ်ကျွန်တော်အဲ့လိုခွဲလိုက်ခြင်းလဲကျွန်တော်တို့အခု reference ယူထားတဲ့အဲဒီဓာတ်ပုံထဲမှာတော့ post ရဲ့ detail API မပါဘူးเนาะကျွန်တော် detail API မှာချခြင်းလဲဟုတ်ပြီเนาะအဲ့တော့ detail API မှာချခြင်းလဲဆိုတော့ကျွန်တော်ကအဲ post resource ရှိမယ် post detail resource ရှိမယ်အဲ့လိုခွဲလိုက်မယ်အဲ့တော့ဒီမှာကျွန်တော်ချပေးမယ် description ကအလုံးကြီးကတ်တန်ထားလိုက်မယ်ဟုတ်ပြီเนาะdiscretion ကအများကြီးဖြစ်နေကြရှိတာဟိုအလုံးကြီးကတ်တာထားလိုက်မယ်။အလားပဲ string limit နဲ့ပဲသွားလိုက်မယ်။ disk ရဲ့ dscr discretion ကိုကျွန်တော်အလုံး100ပဲချလိုက်မယ်။အလုံး100ပဲချလိုက်မယ်။ဟုတ်ပြီနော်။ပြီးတော့ကျွန်တော်က double ဟုတ်ပြီနော်။ဟာ discretion ရဲ့ category ပေါ့။ category ကိုကျွန်တော်ကဆိုတော့ category ကိုကျွန်တော်က category name ရှိမယ်။အဲရှိမယ်ဆို category ကိုကျွန်တော် category name ဆိုတဲ့ key နဲ့ကျွန်တော်ချပြလိုက်မယ်။အဲ့တော့ category name ရဖို့အတွက်ဆိုရင် post model table နဲ့ category နဲ့ဒီဟို relation ချိန်ထားဖို့လိုတာပေါ့နော်အဲ့တော့ relation ချိန်နိုင်မယ် public function အဲ့တော့ relation ချိန်ရမှာက category တစ်ခုပဲချိန်ရမှာဒီ post မှာ category တစ်ခုပဲထည့်လို့ရတာဟိုကျွန်တော်မာတီမလုပ်ထားဘူးအဲ့တော့ foreign key ကဘယ်ဘက်မှာရှိနေရလဲအဲ့ကျွန်တော်တို့ဒီ post တွေဘယ်ဘက်မှာရှိနေအဲ့တော့ post တွေဘယ်ဒီဘက်ကစဉ်းစားရဲဆိုရင်ကျွန်တော်တည်ကြတယ် foreign key ရှိတဲ့ဘက်ကစဉ်းစားရဖြစ်တဲ့အတွက်အဲ this belong to နေပဲချက်ရမှာပဲဟုတ်ပြီနော်အဲ့တော့အဲ့ relation ချက်တာနဲ့ပတ်သက်ပြီးနားမလည်ဘူးဆိုရင်လာမေးလို့ရတယ်နော်ဘာလို့လဲဒီမှာတော့ relation ဟာကို highlight ပြောနာမဟုတ်တော့ relation ကိုအရင်မစဉ်းစားဘူးဒါပေမဲ့အရေးမွေးပုံစံမျိုးလို့ပြောပြရတယ်အဲ့တော့ကျွန်တော် relation ချက်တာဖြစ်တဲ့အတွက်ကျွန်တော်တို့က foreign key ဘက်ကစဉ်းစားရဖြစ်တဲ့အတွက် belong to နေပဲချက်ရမှာပဲနော်category ဘက်ကစဉ်းစားရဲဆိုရင်တော့ hash man ကြီးပဲဖြစ်ဖြစ် hash 1ပဲဖြစ်ဖြစ် check စဉ်းစားလို့ရတာပါနော်โอเคအဲ့တော့ကျွန်တော်တို့ဒီမှာ category ကို import လုပ်လိုက်မယ်အဲ့တော့ဒီ category ကိုကျွန်တော်တို့ဘာလုပ်လို့ရပြီလဲဒီထဲမှာခေါ်သွင်းလို့ရပြီ this ရဲ့ category အဲ့ category ရဲ့ name ဟုတ်တယ်မလား category ဒီဘက်မှာ name ရှိတယ်အဲ့ name ကိုခေါ်သွင်းလိုက်ရအောင်မယ်ဒီ string လေးကို import လုပ်ပေးဖို့လိုတယ်โอเคအဲ့တော့ relation ချိန်ထားဖြစ်တဲ့အတွက်ဒီကောင်းလေးကို relation မချိန်မိဘူးဆိုတဲ့ condition ကိုကပ်ဖို့အတွက်option နဲ့ဆိုရယ် Laravel option နဲ့ဆိုရယ် method လေးကိုတုံးလိုက်မယ်။ဒီ option နဲ့ကတကယ်လို့မချိန်မိဘူးဆိုရင်သူက error မတက်ဘူးနားပဲပြန်ပေးမှာ။ဟုတ်နော်။အဲ့လိုနားပြန်လာတယ်ဆိုရင်key unknown category လို့ရေးလိုက်မယ်။ဟုတ်ပြီနော်။ okay အဲ့ဆိုရင်ကျွန်တော်တို့ရေဒီ post API ကိုတစ်ချက်ကြည့်ကြည့်ရအောင် post list API ကိုတစ်ချက်ကြည့်ရအောင်ဒီကောင်ကိုခွဲလိုက်မယ်။rename လုပ်လိုက်မယ် post list လို့ထားလိုက်မယ်အဲ့ list ကိုပို့တင်လိုက်မယ်နော် okay အဲ့ list API မှာ post ကို gamma တနဲ့ခေါ်ရမယ်
share request တွေမလိုရင်ပိတ်လိုက်မယ်ဆန့်ကြည့်လိုက်မယ်ဒီမှာဆိုဒီမှာကြည့်လိုက် data ကျွန်တော်ချတဲ့ data ကိုတစ်ချက်ကြည့်လိုက်တည်မယ်ပန်ဂျီနီနဲ့ချထားတာဖြစ်တဲ့အတွက် format က pangini format နဲ့လာတယ်ဟုတ်ပြီနော်အဲ့တော့ pangini format ကျွန်တော်တို့ချနိုင်ကြ format မဟုတ်တာ pangini format လို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့200 error 200 status ကုန်းနဲ့လာတယ်ကျွန်တော်တို့ချပြီး data ဆိုရရှိခဲ့ပြီးပြီဆိုရင်ဒီထဲမှာဒီမှာလာကြည့်လိုက် title တွေ description တွေကျွန်တော် category name ဆိုဒီမှာ sport လို့ပါလို့ကျွန်တော်ချပြလိုက်တယ်เนาะโอเคဒါကျွန်တော်တို့ချပြတာပေါ့ title ရဲ့ description ရဲ့ category name ရဲ့ category id ကချပြဖို့မလိုတာဖြစ်တဲ့အတွက်သူက for sure data ပဲပြမှာလीအဲ့တော့ကျွန်တော် id မလိုတဲ့အတွက် id မချပြတော့ဟုတ်ပြီเนาะโอเคအဲ့ဆိုရင်အဲ့မှာကျွန်တော်တို့ဘာလိုလဲဆိုတာတတိထားမိတာကျွန်တော်တို့ထားပါတော့ခု category list မှာဟောဆိုရင် sum နှိပ်လိုက်တဲ့ခါကျွန်တော်တို့ရဲ့ data format ကဘယ်လိုလဲ data ဆိုတဲ့ key ရှိမယ်message ဆိုလည်းကြီးရှိမယ်အဲ့တော့ frontend မှာကသူကအဲ့လိုမျိုး frame ချထားမှာ data ဆိုတဲ့နေရာမှာ data နှိုက်မယ် message ဆိုတဲ့ဟာကသူတို့ message တစ်ခုခုယူဖို့เนาะသူတို့အဲ့လို frame ချထားမှာအဲ့တော့ကျွန်တော်တို့က frame ကိုဟို API တစ်မျိုး API တစ်ချောင်းကို different ချပေးလို့မရဘူးအဲ့တော့ဆိုရင်ကျွန်တော်တို့ frontend မှာအတိုင်ပတ်လိမ့်မယ်ဘာလို့ဆိုတော့သူက ED API မှာလာတဲ့ format နဲ့ဒုတိယ API မှာလာတဲ့ format မတူဘူးဆိုရင် frontend မှာကအဲ့ request တွေကိုဖမ်းဖို့ဆိုတော့တနည်းအားတစ်မျိုးဖမ်းနေရရင်သူလည်းတိုင်ပတ်တာပေါ့เนาะအဲ့သူတို့မှလည်းpattern นี่ใช่ป่ะพวกเราก็เลย pattern นี่ท่าอ่ะป่ะเนาะเราจะ response ลาได้หาตัวพวกนี้status 200ဆိုရင်ဘယ်လိုဖမ်းမလဲ status 500ဆိုဘယ်လိုဖမ်းမလဲ422ဆိုရင်ဘယ်လိုဖမ်းမလဲအဲ့လိုမျိုးတို့လည်း format ချရမှာပေါ့เนาะအဲ့လို format ချတာပို့တို့ဆိုရင်ကျွန်တော်တို့ကဒီဘက်ကရင်တိကျတဲ့ format နဲ့ချပြီးပို့လို့တာပေါ့เนาะတနည်းအားတစ်မျိုးချပြီးလို့မရဘူးတို့တို့တော့လည်းအဆင်ပြေမဲ့ဟာကို API developer ကစဉ်းစားပြီးပို့လို့တာပေါ့เนาะโอเคအဲ့ဆိုရင်ကျွန်တော်တို့ဒီမှာဆိုရင် message ဆိုတဲ့ status လေးကကျွန်တော်တို့ရဲ့ post link မှာမပါသေးဘူးဘာလို့မပါသေးရလဲဆိုတော့ကျွန်တော်တို့တွေpagini ပဲလုပ်ထားရသေးလားဟိုကမချသေးဘူး message ဆိုတော့ keyword တွေမထည့်ရသေးဘူးအဲ့တော့ကျွန်တော်တို့တုံးနေကြ response message ဆိုတဲ့ကောင်မတုံးလဲရတယ်ဒီမှာ addition နဲ့ဆိုပြီးတော့ထည့်လိုက်လဲရတယ် addition နဲ့ဆိုပြီးအဲ့ addition နဲ့မှာကျွန်တော်ထည့်ခြင်းနဲ့ message ကဆက်ဒီလိုမျိုးဆိုလဲရတယ်အဲ့ဒါဆို pagini မှာဆိုခုတစ်ချက်ကြည့်လိုက်ဒီကျွန်တော်တို့လိုချင်တာ message key လေးပဲလိုတာကျွန်တော်ဒီထိုင်ရကျွန်တော်မပြေဆုံးနေပြီဟုတ်ပြီနော်ပြန်ဆန့်ကြည့်လိုက်ဒီမှာကျွန်တော်တို့ addition နဲ့ထည့်လိုက်တဲ့ကောင်ကနောက်မှဝင်လိမ့်မယ် message ဆက်ဆက် okay ဒါဆိုရင်ရသွားပြီအဲ့တော့ API သုံးဆွဲမဲ့လို့ကတည်တယ်ဒါ pangini နဲ့လာတယ်ဆိုတော့ဒါ pangini format ဒီအောက်က link လို့ပါလို့ကဒါ pangini လို့ထားလို့ကြာလာတဲ့ format ဟုတ်ပြီနော်အဲ့ဒါမှသူကဒီမှာသူ့ရဲ့ next UI ကိုပုံမူတည်ပြီးသူက set ပြီးတော့သွားမှာဟုတ်ပြီနော် okay okay အဆင်ရင်ကျွန်တော်တို့ဆက်ပြီးရော post list နဲ့ပတ်သက်ပြီးဆက်ပြီးရောသွားမယ်အဲ့တော့ကျွန်တော်ဒီမှာရပြီเนาะရပြီဆိုတော့ကျွန်တော်တို့အခုဘာလုပ်မလဲဆိုတော့ကျွန်တော် API ကိုပြန်ပြီးကြည့်မယ် reference API ကိုကြည့်မယ်ဆိုရင်သူက post တွေချပေးတာရှိတယ်အဲ့ post တွေကို category နဲ့ပြန်ပြီး filter လုပ်လို့ရအောင်လုပ်ပေးတာရှိတယ်အဲ့တော့ကျွန်တော်တို့ဒီကျွန်တော်တို့ post ချပေးတဲ့ဒီ list ကြီးကိုဒီ list API မှာ filter လုပ်လို့ရအောင်ကျွန်တော်လုပ်ပေးရအောင်ဟုတ်ပြီเนาะ filter လုပ်လို့ရအောင်ဆိုတော့ကျွန်တော်က gamma tag ဖြစ်တဲ့အတွက်ကျွန်တော်တို့က filter ကိုကမ္ဘာတက်တီကိုကျွန်တော်တို့ကအဲ့လို query string ပို့ရဲဆိုရင်နောက်က question mark လေးနဲ့ပို့ရတယ်เนาะအဲ့ဒါက backend developer လေးနားလေရမယ်เนาะ web developer ဆိုပို့တော့နားလေတင်တယ်เนาะအဲ့တော့ဟိုအတိုင်းနဲ့နားလေရမယ်အဲဒီ mobile သမားကလေအဲ့ဒါကိုနားလေရမယ်ကမ္ဘာတက်နဲ့ပို့တာနဲ့ post method နဲ့ပို့ရဲပုံလည်းမတူဘူးเนาะအဲ့တော့ကမ္ဘာတက်မှာဆိုရင်ကျွန်တော်တို့ကဒီ question mark လေးနဲ့နောက်မှ parameter ကျွန်တော်တို့ key value အစုံလိုက်လေးနဲ့တွားတယ်အခုထားပါတော့ကျွန်တော်က filter လုပ်ချင်တယ်ဆိုရင် category id equal ထားပါကျွန်တော် 1 နဲ့ filter လုပ်ချင်ဆုံး 1 ပေါ့အဲ့ဒီမှာဒီလိုမျိုးလေးပေါ့ကမ္ဘာတက်ဆိုဒီလိုမျိုးလေးတွားတယ်။အမသူ filter မလုပ်ဆိုဒီလိုမျိုးဖလားပေးပေါ့။ဟာပြီနော်အဲ့လိုမျိုးပေးလို့ရတယ်။ဒါက gas ကမ္ဘာတက်နဲ့တွားတဲ့ပုံစံပေါ့နော်။ Okay အဲ့တော့ category ID ကိုအဲ့လိုမျိုးကမ္ဘာတက်လေးနဲ့အဲ့လိုမျိုးလေးယူလိုက်မယ်။ဟာပြီနော်။ယူလိုက်မယ်ဆိုတော့အဲ့အလေးကိုကျွန်တော်တို့ဖန်လိုက်မယ်။အဲ့တော့ pangi name ကိုကျွန်တော်နောက်ဆုံးမှလုပ်လိုက်မယ်။ဒီလိုခွဲလိုက်မယ် post အဲ့တော့ဒီကောင်ကိုကျွန်တော်ကquery လိုပဲရေးထားလိုက်မယ်။ဒီက query အဆင့်ပဲရှိသေးတယ်နော်။ pangini မလိုမချင်းဒီကောင်က query အချင်းနေမှာပဲရှိသေးတယ်။ဒီလိုမျိုးဖြစ်သွားမှာပေါ့။အဲ့တော့ jar ထဲမှာကျွန်တော်က category ကို filter လုပ်။ဒီလိုပေါ့။ request နဲ့ category id ဆိုတဲ့ key လေးပါလာတယ်ဆိုတော့မှ query မှာ filter လုပ်မယ်။ where ဝဲဆိုပြီးတော့ကျွန်တော်ကဘာလုပ်လိုက်မလဲဆိုတော့ကျွန်တော် next step ပုံစံမျိုးကြီးလိုက်မယ်เนาะဒီဝဲထဲမှာကြီးလိုက်မယ်ဒီမျိုးကြီးလိုက်မယ်ဝဲဆိုတဲ့ function အောက်မှာမှာ q1 ဆိုတော့ query ကိုတစ်ဆင့်ဆင်းလိုက်မယ် query တစ်ဆင့်ဆင်းလိုက်ပြီးတော့အဲ့ q1 ကို
Sabio search lo me. To be like the category ID. So that you know, the post the category ID ne. Toa biyo niya me. Hoda mana. Niya the category ID you be jono thobi ma. Post the you be thobi ma. Abi no. Okay. Yeah, so dima chila request. Juwan. Okay, I'll do the message, man. It's about that. Penama la mana. Penama la mana, eh? Connection mania, no? Where you want, where category ID, my money? Pay like me. Jumping, Jim, no? Papa, darling. Penama mania, eh? But do it, eh? โอเคอ่ะဆိုရပြီเนาะအဲ့ဆိုရင်ဒီရေးထားတဲ့ဖော်မတ်ကမှန်နေပြီးပြီဆိုရင်ဒီ request တွေကဘာလို့ use လုပ်ရလဲဆိုတော့ကျွန်တော်တို့အတွင်းထဲမှာဒီလိုမျိုး cover ဖစ်တာလို့မယ်ဆိုရင်1ရှိတဲ့ကောင်းလေးမရှိဘူးတကယ်လို့2ရှိတဲ့ကောင်းလေးကိုဖစ်တာလို့မယ်ဆိုရင်2ရှိတဲ့ကောင်းလေးဒီမှာစပေါ်ရှိတဲ့ကောင်းလေးတွေ့တယ်3ရောရှိသေးလားလို့ကျွန်တော်တို့ကြည့်မယ်3ရောရှိလားမရှိပါဘူးเนาะအဲ့ဆိုရင်ကျွန်တော်တို့ရေ အဲ့ဘီနော်အရှိရကက်တဂိုရီကပေးခြင်းမှာလည်းပေးမယ်မပေးရင်လည်းမပေးဘူးအခုဒီလိုမျိုးပေါ့ဒီတခုခုရှာခြင်းအခုကျွန်တော်ဒီတို့အခုဒီလိုမျိုးကက်တဂိုရီ ID မှာပေးလို့ဆိုရင်အခုဒီမှာ default အနေနဲ့ကရှင်းသမ्या post တွေအကုန်ကြားတယ်အဲ့ဒီ post တွေထဲမှာကျွန်တော်ကဘာကိုရှာခြင်းတာလဲဆိုတော့ကျွန်တော်ဘာကိုရှာခြင်းလဲဆိုတော့ကျွန်တော်ကโอเคဒီ runner tool ဆိုတော့ဒီ condition ကိုအတွင်းထဲဝင်ဆင်းလိုက်မယ်ဒီလိုဆင်းလိုက်မယ်ဒီဖွဲဆိုတဲ့ကောင်ကဒီအတွင်းထဲကျမှာဆက်ပြီးတော့ condition category ပိုင်း category နဲ့ဝယ်လုပ်မယ်အိုကေအဲ့လိုတော့မလိုဘူးဒီလိုပဲတန်းဆက်လိုက်တော့အဲ request ဆိုပြီးတော့request တဲ့ကကက်တဂိုရီ ID နဲ့လာကက်တဂိုရီ ID နဲ့လုပ်ခဲ့တယ်ဆိုရင် where တိုက်တယ်ကိုလေးရှာမယ်အဲဒီကောင်ကျတော့ကျွန်တော်တဆင်ဆင်လိုက်မယ်ဝယ်ဖန်ရှင်တဆင်မဆင်လို့မရဘူးဒီကောင်ကဟိုဘာဖြစ်သွားပြီဂျူ1အဲဂျူ1ကိုမှကျွန်တော်ကယူးရီကွက်ဆိုပြီးဆင်လိုက်မယ်အဲ့ဒီဂျူ1ကိုမှဝယ်ဆိုပြီးကျွန်တော်ကဘာလဲတိုက်တယ်ကျွန်တော်ရှေးလိုက်တဲ့စာသားတိုက်တယ်မှာလေးရှာမယ်အဲဘာမှာလဲရှာမလဲတိုက်တယ်မှာလဲရှာမယ် description มาเลยရှာမယ်ဟိုရှေးလိုက်တဲ့စာသားကြီးကိုအတိအကျကြီးရှာဖို့ဆိုတော့မဖြစ်နိုင်ဘူးလေเนาะဘာလို့ဆိုတော့ကျွန်တော်တို့ကတိုက်တယ်ဆိုတိုက်တယ်နဲ့ငါကျွန်တော်ရှာလိုက်တဲ့စာသားကတိုက်တယ်မှာအလုံးအတိအကျကြီးဟိုဝဲနဲ့တိုက်စစ်လို့မရဘူးလိုက်နဲ့ဆက်မှာရမယ်အဲ့ဒါမှကျွန်တော်က2ဆက်ရပေါ့အဲ့လိုမျိုးဆက်ရမှာလေเนาะအဲ့ဒါကျွန်တော်ကပါဆန့်ပါဆန့်နဲ့ရှေ့ရပဲပါပါနောက်ကပဲပါပ
Tight day map party PC, DSCI, video description map party PC. Description mother line away semi. Passan passan. Okay. Let me imagine. Request go. Says, maybe select. I'll go to Johnson. It'll mute all line. Okay. Nale no, Jambiame. Category key request him, query string, category so the ID, category ID so the key by category TV, category ID so the colonel tie system. Sash through the key parlor, so in general, what tie tomoho, discretion, emma, isada, palas, we house semi. The car o a tija imho, liveness at her, hobino. Okay, I'll not check and dame. Category ID, Jamama Pido, Ronaldo Sulasana Salame, Ronaldo Sada Bare, postpaid alarm. As it imagine like. Ronaldo Peniano Baniale, Di Male Pala Solo. How can I post my Ronaldo Name Palette in eh? And I don't know Ronaldo Name Pani, Han Kupini and Amadu, do not demand the chat you like. Post my general string or limit Lotaro, limit Lotaro swing. Okay, I don't want to do one near the Pani is so. Okay, you know, strange are the little who will be alive. I post mark would you like? Run into what you out people money run into pan and amity. Oh, how day, you might run into a pani. Okay, I'm a party hard to cook, shall my yammy? I don't know, post conda, general piano, my yammy, so do. Tell a John Dima. ตะคู่ทีนี้มาจนตะคู่ขึ้นเนี่ยไล่มั้ยเนาะทีมาจนทัดลิงค์ดูดูไปไล่มั้ยทีเดียวมาโอเคดูดิอ่ะหัวเนี่ยมาจนเราก็มามองดูไปไล่เนาะอะแล้วทีมาจนเราเซิร์ชเอาได้ขาจ่ายจนเราทัดลิงค์ทับลงไปในหาเนี่ยจนเราชะไล่มั้ยทับครับพี่เนาะโอเคเดี๋ยวเราดิมาดีโพสต์ป่ะครับพี่เนาะอะแล้วมาถ่าเนาะดิมาโพสต์ดีโพสต์ครับพี่เนาะแล้วโพสต์ ID ID okay ID 1 เนาะแล้วเราจะเนาะก็มองมองรูปป่าได้กองชะเลยมั้ย ID number 2 โอเคใช่พี่เนาะเรามาชะจีนเอาอยู่ส่วนเองเราบ่มาไม่ไปเนี่ยบ่ครับพี่เนาะโอเคอ่ะเราจะเนาะก็ดาส่วนยาตัวไปเราดิเอ่อทีมเนี่ย post list API ยาตัวไปตัวเราแคททิกอรีเนี่ยได้ฟิลเตอร์ลงเลยอ่ะเลยเซิร์ชคีย์เนี่ยได้ฟิลเตอร์ลงเลยอ่ะโอเคเนาะโอเคอ่ะส่วนเราดาก็ post list API ไปตัวไปอ่ะส่วนเราจะดูที่มาเลยหน้าวิดีโอมาเปลี่ยนด้วยมั้ยเนาะ